မမပဲပြောရမလို့ညီမခဏခဏလည်းဖြေထားတယ်ဒီအိုမန်ကိစ္စနဲ့ပတ်သက်ပြီးတော့ဘောနော်အဲ့တော့တကယ်အိုမန်ကိုအမှန်တကယ်အလုပ်လုပ်ချင်တဲ့အဲမမတွေညီမလေးတွေအတွက်အဒီကထပ်ပြီးတော့ဖြေပေးမယ်နော်အိုမန်လာရင်လည်းဘလောက်ကုန်လဲတဲ့အိုမန်နိုင်ငံလာလို့ရှိရင်ဘောနော်အဘာမှကုန်ကြစရာမရှိပါဘူးလို့တကယ်လို့ကို့မှာ passport စာအုပ်ရှိလို့ရှိရင်အဲ agency ကိုငွေတရားတစ်ချက်မှလည်းသွင်းစရာမလိုပါဘူးလာပြတ်လည်းပေးစရာမလိုပဲနဲ့ဒီနိုင်ငံကိုလာလို့ရမယ်ဘောနော်ပြီးလို့ရှိရင်တကယ်လို့ passport စာအုပ်ကမရှိဘူးဟို passport စာအုပ်လို့ကိုလည်းပတ်စံအခက်အခဲဖြစ်တယ်ဆိုလို့ရှိရင် agency ကနေပြီးတော့တလားဖြတ်နဲ့ခေါ်ပေးပါတယ်เนาะအဲ့ဒီတလားဖြတ်ကဘယ်ချိန်ပေးရမှာလဲဆိုတော့ညီမတို့တန်းတန်းမှနေရမယ်တန်းတန်းမှနေပြီးလို့ရှိရင် agency ကနေစာအုပ်လုပ်ပေးမယ်အဲ့ဒီစာအုပ်ရပြီးရတယ်ညီမတို့ဒီနိုင်ငံကိုလာပြီးတော့အလုပ်လုပ်ရမယ်အဲ့ဒီအလုပ်လုပ်လို့ရတယ်ပထမဆုံးလာစာကို agency ကိုပြန်ပြီးတော့ပေးရမယ်เนาะဟို agency ကိုထမင်းစားတဲ့စိတ်တွေဟိုစတင်ပေးတဲ့စိတ်တွေကိုလုံးဝပေးစရာမလိုပါဘူးပေါ့နော်ဟိုကျန်တဲ့ agent တွေတော့မသိဘူးညီမလာတဲ့ agent ကတော့ဟိုစာအုပ်မရှိလို့ရှင်တလားပြက်စာအုပ်ရှိရင်လာပြက်မရှိဘဲနဲ့ဒီနိုင်ငံကိုလာလို့ရပါတယ်အဲ့ဒါဆိုရင်တဲ့အမားတဲ့ညီမတို့ကအလုပ်ဘယ်လောက်လုပ်ရမှာလဲပေါ့နော်အာညီမတို့အိုမန်နိုင်ငံကိုလာလို့ရှင်ညီမတို့ရဲ့ကုန်ကျစရိတ်ကိုအင်ရှင်တွေကအကုန်ကျခံပြီးတော့ခေါ်ပေးတယ်အဲ့တော့သူကမြန်မာငွေ90 80လောက်ပေါ့နော်80 90လောက်အကုန်ကျခံပြီးခေါ်ပေးတဲ့အတွက်အဲညီမတို့ဒီအိုမန်နိုင်ငံကိုလာပြီးတော့အလုပ်လုပ်မယ်ဆိုလို့ရှင်စာချုပ်က2နှစ်ပါပေါ့နော်2နှစ်လောက်နိုင်ရင်မှဒီနိုင်ငံကိုလာရမယ်ပြီးလို့ရှင်ပေါ့နော်ဟိုမြန်မာနိုင်ငံဝတ်စားတွေပေါ့နော်အဲ့လိုမျိုးလည်းဝတ်လို့မရပါဘူးသူတို့ပေးတဲ့ uniform ကိုသာပဲဝတ်ရမယ်တိုင်နဲ့တိုင်တော့မတူဘူးပေါ့နော်အမအိမ်ကတော့ဟောအမတို့ခွင့်ပြုပေးထားတဲ့အခြားအိမ်တွေကတော့သူတို့ပေးတဲ့ uniform ကိုပဲဝတ်ရမယ်အဲပြီးလို့ရှိရင်နှစ်နှစ်မပြည့်မချင်းတော့ပြန်လို့မရဘူးတကယ်လို့နှစ်နှစ်မပြည့်ပဲနဲ့ကိုကအကြောင်းမျိုးမျိုးကြောင့်ပြန်ချင်တယ်မလုပ်နိုင်လို့ပြန်ချင်တယ်ဆိုလို့ရှိရင် agency ကိုပေါ့နော်အဲ့ဒီ agency နေကုန်ကြထားတဲ့30 80 90ရောပြီးမှပြန်ရမယ်အဲ့တော့ဒီနိုင်ငံကိုမလာခင်ပေါ့နော်တခြားစစ်စားဆုံးဖြတ်ပါအာကိုကတကယ်ပဲအလုပ်လုပ်မှလားပေါ့နော်တကယ်ပဲအလုပ်လုပ်ချင်တာမိဘကိုတကယ်ကိုထောက်ပံ့ပေးချင်တာပစံတကယ်ကိုလိုချင်တာပေါ့နော်ဟိုအပျော်သဘောနဲ့ဟိုလာချင်တယ်ဆိုလို့ရှိရင်ဒီနိုင်ငံကလားတာလွယ်ပြီးတော့ပြန်ရတာအရန်ခတ်ပါတယ်လို့ပစံမယောနိုင်လို့ရှိရင်ပေါ့နော်အဲအင်ရှင်ကိုကမလုံနိုင်သည်ဖြစ်စေလုံနိုင်သည်ဖြစ်စေနှစ်နှစ်ဆိုတော့အနည်းဆုံးနေရမှာပါလို့နော်အသေးစိတ်သိချင်လို့ရှိရင်ညီမရဲ့ဖုန်းပေါ့နော်6939438118အဲ့ဒီဖုန်း Viber WhatsApp ကနေပြီးတော့ညီမကိုမေးနိုင်ပါတယ်နော်ညီမဖုန်းနံပါတ်မတင်ဘူးဆိုတာကဟိုညီမဖုန်းနံပါတ်တင်လို့ရှိရင်ဒီ TikTok account ကပေါ့နော်ခဏခဏဖြတ်ချခံရတဲ့အတွက်အဲအဲ့ဒါကြောင့်မလို့ပေါ့နော်တကယ်လို့အသေးစိတ်သိချင်တယ်ဆိုရင်ညီမရှိမှမေးမြန်းနိုင်ပါတယ်အဲ agent အကြောင်းပဲဖြစ်ဖြစ်ပေါ့နော်ဒီနိုင်ငံအကြောင်းပဲဖြစ်ဖြစ်သိချင်လို့ရှိရင်ညီမကိုမေးပါနော်ဖုန်းနံပါတ်ချက်ပြောပေးမယ်3969309838အဲ့ဒီဖုန်းကနေပြီးတော့ Viber WhatsApp ကနေပြီးတော့ညီမကိုသိချင်တာမေးနိုင်ပါတယ်ရှင်